ခါတော့ကတောင်ပေါ်မှာနေတဲ့မြေပိုင်းရာပိုင်းအမျိုးသားတယောက်ရှိပါတယ်သူ့ရဲ့အိမ်မှာလည်းအိမ်အလုပ်တွေကိုဝိုင်းကူပြီးတော့လှုပ်ပေးဖို့အတွက်အိမ်အကူအမျိုးသမီးတယောက်ရှိပါတယ်အဲ့ဒီအိမ်အကူမျိုးသမီးရဲ့အလုပ်ကဘာလဲဆိုတော့အိမ်တန်ရှင်းရေးလုပ်ရတယ်အဝတ်အစားတွေရှည်ရတယ်ပြီးတော့တောင်အောက်မှာရှိတဲ့စမ်းချောင်းတွေကရေတွေကိုတောင်ပေါ်ထိအောင်ကိုရေထမ်းပြီးတော့တည်ရပါတယ်အဲ့ဒီမျိုးသမီးကရေထမ်းတဲ့အခါမှာထမ်းဖို့တစ်ခုရှိတယ်ထမ်းဖို့တစ်ခုကိုမှသူ့ရဲ့ပခုံးပေါ်တင်ပါတယ်ပခုံးပေါ်တင်ပြီးတော့မှဘေးနှစ်ဖက်မှာတော့ရေအုံနှလုံးကိုကျိုးနဲ့ဆွဲထားပါတယ်သူဟာနေတိုင်းတောင်ခြေမှာရှိတဲ့စမ်းချောင်းတွေကရေကိုသူ့ရဲ့တထေးအိမ်ကိုနေတိုင်းတည်ရပါတယ်တရက်မှာတော့အဲ့ဒီတပိုးထဲမှာချိတ်ဆွဲထားတဲ့ရေအုပ်တစ်လုံးကအောက်ပိုင်းကပေါက်နေပါတယ်ပေါက်နေတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုတော့တောင်ပေါ်ရောက်တဲ့အခါမှာအဲ့ဒီအိုးတစ်လုံးဒီအမြဲတမ်းရေပြည့်မနေပါဘူးကျန်တဲ့အိုးတစ်လုံးဒီရေပြည့်နေပါတယ်အဲ့ဒီပေါက်နေတဲ့အိုးကတော့အမြဲတမ်းရေတွေဒီရော့နေပါတယ်အဲ့ဒီအချိန်မှာရေပြည့်နေတဲ့အိုးကရေအပြည့်မပါတဲ့အိုးကိုအမြဲတမ်းလှောင်ပြောင်ပါတယ်မင်းနဲ့ငါနဲ့တနေရာကနေပြီးတော့တနေရာကိုရောက်လာတာချင်းတူတူငါကတော့ပြေပြေဝါဝါရောက်တယ်မင်းကတော့အပြည့်ရောက်မလာဘူးအဲ့တော့မင်းကညံ့တဲ့လူတယောက်ပဲအားနေတဲ့ကောင်တယောက်ပဲလို့အမြဲတမ်းပြောပါတယ်အချိန်ကြာလာတဲ့အခါမှာတော့သူဟာဒီတန်ကိုမခံနိုင်တော့တဲ့အတွက်သူ့ရဲ့ရေအိုးပိုင်ရှင်အမျိုးသမီးကိုပြောလိုက်ပါတယ်နေတိုင်းကျွန်တော်ကိုရေအပြည့်ပါတဲ့ရေအိုးကကျွန်တော်ကိုလှောင်ပြောင်နေပါတယ်ကျွန်တော်ကိုဖာပေးပါလားအဲ့လိုဖာပေးမှသာလျှင်ကျွန်တော်ဒီရေတွေမဖိတ်တော့ဘဲနဲ့တောင်ပေါ်ကိုရောက်တဲ့ခါမှာရေအပြည့်ရောက်မှာဖြစ်ပါတယ်အဲ့ဒါမှတခြားအိုးကကျွန်တော်ကိုမလှောင်ပြောင်နိုင်မှာဖြစ်ပါတယ်လို့ပြောပါတယ်အဲ့ဒီအချိန်မှာဒီအိမ်အကူအမျိုးသမီးဟာရေအိုးကိုစကားတခွန်းပြန်ပြောပါတယ်ငါတို့တွေချောင်းထဲကနေပြီးတော့တောင်ပေါ်ကိုတက်တဲ့ခါမှာမင်းအောက်ကိုငုံကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့မင်းတခုကိုစဉ်းစားမိပါလိမ့်မယ်လို့ပြောပါတယ်အဲ့ဒီချိန်မှာအိမ်အကူမျိုးသမီးဟာရေအိုးလေးတွေကိုထမ်းပြီးတော့တောင်ပေါ်တက်တဲ့ချိန်မှာခုနကကွဲနေတဲ့ရေအိုးလေးဒီအောက်ကိုလှမ်းကြည့်လိုက်တော့သူသွားတဲ့လမ်းတစ်လျှောက်မှာတစ်ပင်နဲ့စိမ့်ဆိုးနေတာကိုတွေ့ပါတယ်ဒါပေမဲ့ဘေးနန်းကသူ့တငယ်ချင်းရဲ့ရေအိုးအောက်မှာတော့ဖုံနေထနေပြီးတော့မှဘာတစ်ပင်မှမရှိတော့တွေ့ရပါတယ်အဲ့ဒီချိန်မှာသူအယံဝမ်းသာသွားပါတယ်သူ့ကြောင့်မလို့လမ်းတစ်လမ်းလုံးဟာစိမ့်ဆိုးနေပြီးတော့မှတစ်ပင်လေးတွေအပင်လေးတွေနဲ့ပြည့်နေအောင်သူတွေ့ပါတယ်သူအဲ့ချိန်မှာအယမ်းစိတ်ချမ်းသာပါတယ်တောင်ပေါ်ရောက်တော့အိမ်ကိုမျိုးသမီးကိုပြန်ပြောပြပါတယ်ကျွန်တော်ကြောင့်မလို့တလန်းလုံးတစ်ပင်လေးတွေစိမ့်ဆိုးနေတာကိုတွေ့တယ်ဒါပေမဲ့ဟိုဘက်ကကောင်းတဲ့ရေအိုးဘက်မှာကျတော့ခြောက်နေတာကိုတွေ့တယ်အဲ့တော့ကျွန်တော်အဖြေတစ်ခုရသွားပါပြီလို့ပြောလိုက်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့လူငယ်ကိုဘာပြောချင်တာလဲဆိုတော့လူတွေဟာတဲ့များသောအားဖြင့်ကိုယ့်မှာရှိတဲ့အားနည်းချက်ကိုအခြေခံပြီးတော့အားငယ်နေကြတယ်စိတ်ညစ်နေကြတာများပါတယ်ပြောရမယ်ဆိုလို့ရှိရင်တော့လူတိုင်းမှာအားနည်းချက်ရှိပါတယ်လောကကြီးမှာပြည့်စုံတဲ့လူဆိုတာဘယ်သူမှမရှိပါဘူးအဲ့တော့ခုနကအိုးလေးကိုပြန်ကြည့်မယ်ဆိုလို့ရှိရင်သူဟာအိုးလေးဟာပေါက်နေတယ်ရေတွေစိတ်ထွက်နေတယ်ဆိုပေမဲ့အဲ့လိုရေတွေစိတ်ထွက်နေခြင်းဟာအားနည်းချက်လို့ထင်ရပေမဲ့သူကတစ်ပင်လေးတွေပေါက်လာအောင်ပေါက်နေတဲ့တစ်ပင်လေးတွေစိမ့်ဆိုလာအောင်လှုပ်ပေးနိုင်တဲ့အရေးချင်းသူ့မှာရှိပါတယ်အဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်မှတ်ထားဖို့ကဘာလဲဆိုတော့ကိုယ့်ရဲ့အားနည်းချက်နဲ့ဘယ်တော့မှမရက်တည်ပါနဲ့ကိုယ့်ရဲ့အားသာချက်နဲ့ပဲရက်တည်ပါလက်ပြလေးတွေဟာသူတို့မှရှိတဲ့လှပတဲ့တောင်ပန်လေးတွေကိုပြန်ပြီးတော့မမြင်နိုင်ပါဘူးအဲ့လိုပဲလူငယ်မှာရှိတဲ့အရေးချင်းတွေကိုလည်းလူငယ်ကိုယ်တိုင်ပြန်မမြင်နိုင်ရင်ပဲလူတိုင်းကမြင်နေရပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာအရေးချင်းပြည့်မြင်တဲ့လူကိုကောင်းချိုးပြုရင်လည်းလောကကိုကောင်းချိုးပြုနိုင်မဲ့လူလို့ကိုယုံကြည်ထားပါနောက်ပြီးတော့ဘယ်တော့မှအားနည်းချက်နဲ့မနေပါနဲ့အမြဲတမ်းအားသာချက်နဲ့နေပါလူငယ်ဘာလုပ်ရမလဲဆိုတော့ဒီနေ့ကစပြီးတော့ကိုယ့်ရဲ့အားသာချက်တွေကိုချရည်ပါအဲ့ဒီအားသာချက်တွေနဲ့ပဲနေပါအဲ့ဒါဆိုလို့ရှိရင်တော့လူငယ်ဟာအောင်မြင်တိုးတက်ကြီးပွားချမ်းသာတဲ့လူငယ်တယောက်ဖြစ်ပါလိမ့်မယ်ဒီဗီဒီယိုတွေကနေပြီးတော့လူငယ်တို့အကျိုးရစုံတရားရလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါခင်ဗျာ